တနင်္ဂနွေလန်သွားရတဲ့ကြီးညာချက်ကြီးကိုမင်းအောင်နိုင်ကထုတ်ပြန်လိုက်ပါပြီ။အဲ့ဒါကတော့မင်းအောင်နိုင်ကနော်သူနဲ့ဒေါက်အောင်ဆန်းစုကြည်ကနော်ငြိမ်းချမ်းရေးဆွေးနွေးထားပြီးမို့လို့ဘာ PDF ဘာတိုင်းသားလက်နက်ကိုင်းမှစဉ်းစားစရာမလိုတော့ဘူးဆိုပြီးမင်းအောင်နိုင်က MRTV ကနေကြီးညာလာခဲ့ပါတယ်။မင်းအောင်နိုင်ကအခု NUG ရဲ့ PDF တက်တွေနဲ့ဒီတိုင်းသားလက်နက်ကိုင်းတွေကိုမနိုင်တော့လို့နော်တရုတ်ကလည်းမြောက်ပိုင်းညီတော်သုံးဖွဲ့ကိုလက်နဲ့ထောက်ပံ့နေဒီလိုအခြေအနေမျိုးမှာမင်းအွန်လိုင်းကနော်နီနီနာနာဘသူကမှအာကူလိုမရတဲ့အခြေအနေဖြစ်နေပြီဒါကြောင့်မလို့နော်ကဲသူမဲတဲ့အဆုံးဒေါ်အောင်ဆန်းစုကြည်ကိုပဲအပြေးကတ်လိုက်ရတဲ့သဘောပဲအခုကနော်ဆိုရိကကြောင့်မင်းအွန်လိုင်းကနော်အခုလက်ရှိအခြေအနေမှာသူသာဒီစစ်ပွဲကိုဆက်တိုက်လို့ရှိရင်သူဟာနော်လာပိုင်းအတွဲမှာပဲနော်နေပြီးတော့အထိအသိခံရမှာပဲဒီလိုအချိန်နေမှာမင်းအောင်နိုင်ကနော်ဒေါ်စုကိုအသုံးချပြီးတော့အခုဒေါ်စုနဲ့သမရအိုးမြင့်ကိုလွတ်ပေးမယ်ပြောပြီးတော့နော်ငြိမ်းချမ်းရေးတွေဆွေးနွေးဖို့ပါဖို့လုပ်နေတယ်။ဒါပေမဲ့နော်မင်းအောင်နိုင်တည်ထားမှာကနော်မင်းအောင်နိုင်ကနော်အချင်းကြနေတဲ့ဒေါ်စုနဲ့နော်သမရကြီးအိုးမြင့်ဘာမှမသိတဲ့မြောင်နေရဲ့လက်ရှိအချိန်နေနော်ဟိုနောက်ရင်မှာဖြစ်ပေါ်နေတဲ့အကြောင်းအရာတိုက်ပွဲတွေကိုတိကျကျမသိတဲ့ဒေါ်စုနဲ့ဒေါ်အောင်ဆန်းစုကြည်ကိုအသုံးချပြီးလှုပ်ချင်ရလှုပ်မယ်ဆိုရင်တော့ sorry ပါဗျာနော်ကျွန်တော်ပြည်သူတွေအနေနဲ့ကကြတော့အဆုံးထိတိုက်သွားမယ်နော်အဆုံးထိတိုက်သွားမယ်မင်းအွန်လိုင်းနေအထိမင်းအွန်လိုင်းတမိသားစုလုံးဒီဆုံးတဲ့အထိတိုက်သွားမှာဖြစ်တဲ့အတွက်နော်ဘလောက်ပဲဘလို့နီးလဲမဲ့တုံတုံဘလောက်ပဲမကောင်းကြံကြံမင်းအွန်လိုင်းရဲ့အဆုံးသက်ကတော့အကြံရင်ရောက်လာတော့မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ